Hold you. Hold it, hold it, hold it. Quack, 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 quack. Quack, quack. ဒီဒီအနမ်းမှာဟုတ်တယ်ဟုတ်တယ်ဘယ်လိုရလဲလိုက်လိုက်လိုက်ဒီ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 အခုခေါင်းဒီဒီဒါပေါ့ဒီအောက်ဆင်းပြေတာအောက်ဒီအောက်ဆင်းပြေတာကားရက်ပြီးအောက်ဆင်းပြေတာဒီဒီဟုတ်ကွာဒီလေ